အားလုံးပဲမင်္ဂလာပါရှင်။ကိုကြည် YouTube Channel အနေနဲ့ပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာကျမတို့ပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေပါလိမ့်။ဒီနေ့မှလည်းကျမတို့ပရိသတ်တွေအတွက်တင်ဆက်ပေးသွားမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကတော့စာရေးဆရာဘိုးသာတင်ရဲ့ဆက်နှကျိုးဖွားငွေမြင်းနဲ့ဖိုးသူတော်ဥရွှေတီးရဲ့အကြောင်းကိုကျမတန်ဆက်ကျိုးအစအဆုံးတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ပါရှင့်တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို like နဲ့ subscribe လေးလုပ်ပေးပါဇလန်သစ်တွေတင်နိုင်သိရှိစေနိုင်မှုဘေးနားမှာရှိတဲ့ notification ကိုလည်းတစ်ချက်နှိပ်ထားပေးပါရှင့်ဒိန်ချံဒိန်ချံဒိန်ချံဆိုပြီးမကြီးကုန်းရွာလေးရဲ့ရွာလေမကြီးပင်ကြီးအရေးကောင်းကောင်းမှမြေဝိုင်းမြက်လှဲ့ဝိုင်းလေးကဘေးတန်နဲ့လက်ကွင်းတန်ပြီးကတဒိန်ဒိန်တချမ်းချမ်းနဲ့လူစုနေတဲ့ရွာရှိလူကြီးလူငယ်ယောက်ျားမိန်းမတို့ဟာရွာလေမကြီးပင်ကြီးအရေးအောင်မှမြက်လဲဝိုင်းလေးစီတို့တပွဲပွဲရောက်ရှိလာကြရီမြက်လဲကျိုးဝိုင်းအထွဲမှာဆရာလို့ယူဆရတဲ့ရှမ်းပေါင်းမီအနက်ရှမ်းတိုက်ပုံအနက်ခေါင်းပေါင်းအနီနဲ့အသားဖြူဖြူလူကြီးတယောက်ကမြက်လဲပြောက်ကွက်မှာတုံရမယ်ပစ္စည်းပစ္စည်းရတွေနေရာချထားမှုမှန်ကန်စီဖို့တပည့်တယောက်ကိုအမိတ်ပေးခိုင်းစေနေတယ်ကြံတပည့်တယောက်ကဘယ်နဲ့လက်ကွင်းကိုတရိန်နေတကြံကြံတီးနေတဲ့ပရိသတ်လေးအတော်များလာပြီးမို့ရှမ်းပေါင်းမီဝတ်ထားသူမှသူ့ရဲ့ပညာစွမ်းပြတော့မှဖြစ်လို့ဘင်းနဲ့လက်ကွင်းတီးနေတဲ့သူ့ရဲ့တပည့်ကိုလက်ကပြပြီးရက်ခိုင်းလိုက်လေတယ်အဲ့ဒီနောက်အဝိနဲ့ခင်းထားရင်ခြေတန်းရှိလေးချောင်းထောက်ခုံကလေးပေါ်ကိုတစ်ချက်ကြည့်လိုက်တဲ့ခုံကလေးပေါ်မှာအယုတ်ခတ်ဆူဆူနဲ့အမိမသိအယုတ်ကလေးနှစ်ယုတ်လူရိုးဦးကောင်းကောင်တစ်ခုပလွေလေးတစ်ချောင်းတစ်တာငယ်လေးတစ်ခုကျိုးနီလေးတစ်ထွေပဝါနီလေးတစ်ထည်ရေအပြည့်ဖန်ခွက်ကလေးတစ်ခွက်ဖျောင်းနေတစ်ချောင်းတို့ကသူ့နေရာနဲ့သူရှိနေကြရင်သူဟာခုံလေးနားကိုတွားပြီးတော့လူရိုးဦးကောင်းပေါ်ရှိဖျောင်းနိုင်ကိုမီးထွန်လိုက်တဲ့ရေဖန်ခွက်ကိုရှို့လိုက်ပြီးပါဇက်ကပွားစီပွားစီနဲ့ခဏကြာမန်းလိုက်ပြီးတော့မြက်လက်စီဝိုင်းတောင်းလေးတောင်းကိုရေအနှဲငယ်လိုက်လောင်းနေကဲဒါငါစီငါဆရာငါစီငါနာမည်ပန်နဝပန်နဝဆရာဆရာပန်နဝစောကဝေဆက်နှကျိုးတဆီတရေတပတ်ငါဆရာပန်နဝတဲ့စမ်းလူကစမ်းပြိုင်လူကပြိုင်နိုင်မဲထင်သလားအဲ့ဒီလိုဆရာပန်နဝကဟိတ်လှုပ်လိုက်ပြီးတော့စီးအလေကိုပြန်သွားပြီးဖနောင်းတစ်ချက်ပေါက်လိုက်တဲ့အခါတောင်းလေးတောင်းမှမိထားတောက်လေးတဲ့ဟာဟွန်းပရိသတ်ထံမှာအာမေတိတ်တအမျိုးမျိုးထွက်ပေါ်လာပြီးနောက်တော့အနှင်းငယ်ရှင်းသွားကြတယ်ဆရာပန်နဝကတော့ရှမ်းတန်းဝဲဝဲနဲ့ဆက်ပြန်းနေငါဆရာပန်နဝပြန်ရဲရင်ပြန်စမ်းရဲရင်စမ်းမုံဝင်ရဲရင်နောက်ကိုရှဲကြရှောင်ကြရှားကြစုံးကော်ဝေ12ကျူးဘာမျိုးဖြစ်ဖြစ်ငါဆရာပန်နဝအမိအာခံမဲမကြံနဲ့နာခံရမယ်ဆရာပန်နဝကပြောရင်ခုံမော်ရှိတက်တာငယ်ကလေးကိုရှို့လိုက်တယ်သူရဲ့ပြောက်ကွက်ကိုစတော့မေးတက်တာငယ်လေးကိုဖြွင့်လိုက်ခါပရိသတ်ကိုပြတာရင်တက်တာလေးထဲမှာဘာရှိလဲကြည့်ကြပါဘာမှမရှိပါနော်ပရိသတ်ကိုမြင်တော့အောင်တက်တာလေးကိုလှည့်ပြတယ်အဲ့ဒီနောက်တက်တာလေးအဖုံပြန်ပိတ်လိုက်ပြီးတစ်ဖက်ကကင်ထားလိုက်တယ်လက်တစ်ဖက်ကခုံမော်ကလူရိုးကောင်းကြီးကိုမယူလိုက်ပြီးတော့လေးဘော်ကိုမြှောက်လိုက်တယ်ငါဆရာပန်နဝအမိအာခမမကြံနဲ့နာခံရမယ်လို့ပြောပြီးလူရိုးခေါင်းကြီးကိုခုံမော်ပြန်ထားလိုက်တဲ့တက်တာလေးအဖုံးကိုဖြွင့်ပြီးတော့လက်နဲ့နှိုင်းလိုက်တော့ငွေဆက်ကူတွေထွက်လာတယ်ငွေဆက်ကူတွေဟာယူလို့မကုံအောင်မများလာရင်ပရိသတ်လေးတတော်တော်နဲ့ပွဲကြသွားတော့ရင်အဲ့ဒီပြကွက်တကွက်ပြီးသွားတဲ့အခါတက်တာငယ်ကလေးကိုခုံမော်ပြန်တင်လိုက်ပြီးပဝါနီလေးကိုယူလိုက်တယ်ပရိသတ်ရဲ့ရှေ့မှာလက်နှစ်ဖက်နဲ့ပဝါကိုခါပြီးတော့ပြတယ်ပဝါနီလေးကတထဲတဲဆိုတာတေးကြပြီးဆိုမှငါဆရာပန်နဝစမ်းခြင်းရင်စမ်းပြိုင်ခြင်းရင်ပြိုင်စုံးကဝေ12ကျူဘာမျိုးဖြစ်ဖြစ်မဝင်ရင်နောက်ကိုရှေရှောင်ကြရှားကြအခမမကြံနဲ့ငါဆရာပန်နဝအမိန်ကိုနာခံရမယ်အတန်ကျဲကြီးနဲ့ပြောရင်ပဝါနီလေးကိုတဖွာဖွာဆုပ်ထားရင်လက်သီးဆုပ်ထဲသို့တစ်ဖက်လက်နဲ့ထိုးသိမ့်ထည့်နေတဲ့ပဝါနီလေးလက်သီးဆုပ်ထဲရောက်သွားပြီဆိုမှတစ်ဖက်ကနေပြန်ဆွဲထုတ်လိုက်တော့အဝါအပြအစိမ်ခရင်ရောင်စားတဲ့ပဝါလေးတွေတထည့်ပြီးတထည့်ဆက်ခါဆက်ခါထွက်လာတဲ့ရုတ်တရက်ရောင်ဆောင်ပဝါလေးတွေကိုလက်သီးဆုပ်သေးကိုပြန်ထိုးသိမ့်ထည့်ပြီးတော့ပရိသတ်ရှိကိုပြစ်လိုက်တဲ့ပဝါနီကလေးတထည့်တဲ့ထွက်လာပြီးလွင့်ပြန့်သွားလိမ့်တယ်ပရိသတ်ဟာအံ့ဩသဘောကျခြင်းများစွာနဲ့လက်ခုပ်တီးကအားပေးလျက်ရှိတော်တယ်ထမှန်ပြီးတော့
ဆရာပန်နဝဟာစပွဲပေါ်ကကျိုးနေလေတချောင်းကိုလိုက်တယ်။အခုပြကွက်ကကျွန်တော်အတော်အတော်အနေရများပါလေ။ဒါကြောင့်ကျွန်တော်ကိုအချိန်နည်းနည်းပေးပါ။ရေအပြည့်ထည့်ထားပြီးဖောင်ကွက်ကလေးကိုကောက်ယူလိုက်ပြီးပွားစီပွားစီနဲ့မန်းနေတယ်။စီဝိုင်းတောင်းလေးတောင်းကိုရေလေးနည်းနည်းစီလိုက်လောင်းရင်အတန်ကျဲကြီးနဲ့ငါဆရာပန်နဝအမိန်ဇောကနီဇောကနတ်ဆောင်းစီစီးစီတားစီစုံးတစီကဝီတရေတပတ်ဘလူးမကျူးစီရမကြော်စီရငါဆရာပန်နဝအမိန်မနာကံမဲအာကံမဲဆိုရင်တော့ပရိသတ်ဒီမှာကြည်ပါဆရာပန်နဝကတဒောင်ခတ်ရှိတဲ့ကျိုးနီလေးတစ်ချောင်းကိုဆွဲဆန့်ပြီးတော့ပြရီကျိုးလေးရအဆက်မပါအထုံးမပါအပြက်မပါပဂရီကျိုးလေးတစ်ချောင်းမိဆရာပန်နဝကကျိုးကလေးကိုခွေခောက်ခါလက်တစ်ဖက်နဲ့စုပ်ထားလိုက်ပြီးစုံးတစီကဝေဆက်နှကျိုးဘာမျိုးဖြစ်ဖြစ်ငါအမိန်ကိုနာခံအာခံမှာကဟောဒီငါလက်ထဲကကျိုးကလေးလိုအဖြစ်ဆိုတေချင်းဆိုးနဲ့တေသွားမယ်လို့ဆိုကလက်ထဲမှာစုပ်ထားပြီးကျိုးကလေးကိုပရိသတ်ရဲ့ရွှေမောက်တော့လွှင့်ပြလိုက်တော့ကျိုးကလေးဟာတစားစီအပိုင်ပိုင်ပြက်ပြီးတော့ပြန့်ကျဲလျက်ကျသွားလေတဲ့တခါဆရာပန်နဝကကျိုးပြက်ကလေးတွေကိုပရိသတ်ရှိရပြန်ကောက်ယူကလက်ထဲကိုစုပ်ထားလိုက်ပြီးထွက်နေတဲ့အဆကလေးကိုဆွဲထုတ်ပြလိုက်တော့ရခင်ကျိုးကလေးအတိုင်းအဆက်မပါအထုံးမပါအပြက်မပါပဲကျိုးနီလေးရပဂရီအတိုင်းရှိနေတယ်။ပရိသတ်ကပြောက်ခွက်တွေကိုကြည့်ပြီးတော့အောက်လန်းလာအထက်လန်းလာတီးတိုးဝေဖန်သူကဝေဖန်ရင်းနဲ့ဆရာပန်နဝကျိမ်းမောင်းတန်ကိုကြောက်ကြောက်နဲ့စိတ်ဝင်တစားအားပေးလျက်ပြီးဆရာပန်နဝကစကားကိုဆက်ပြန်နေကေအခုပြမယ်ပြောက်ခွက်အတွက်ပရိသတ်ထဲကတယောက်လောက်အကူအညီပေးပါဟေးဟေးဟေးပြောနေကြရဲငါတူဘာကြီးကိုကူညီပါလို့ဆိုကရီမောရင်နဲ့ပရိသတ်ထဲမှဆေချောတက်အရွှေခလေးတယောက်ကိုလက်ဆွဲကစီဝိုင်းထဲသို့တွင်းလိုက်တယ်အဲ့ဒီကလေးဟာဘူးမသိဘာမသိနဲ့စီဝိုင်းထဲကိုရှောက်လာရီငါတူနာမည်ဘလို့ခေါ်တလဲကျွန်တော်နာမည်တာတင်မဟာကြိုက်တယ်ကွာတာတင်ကိုဘာထင်တလဲပေါ့ဟုတ်လားဒီပြကွက်ကဘာကြီးအတော်အတော်အနေရရှိတယ်ကွာငါတူကြောက်နေသလားဟင်ဟင်မကြောက်ပါနဲ့တာတင်ကတော့တုတ်တုတ်မျှမလို့ဘာမှမကြောက်ပါနဲ့ကွာဆရာပန်နဝကပြောပြောဆိုဆိုရေပြည့်ထည့်ထားရင်ဖန်ကွက်ကလေးကိုရှူလိုက်ပြီးအခုကျွန်တော်ပြမှာကတိုက်မွေလားကြိုက်မွေလားဆိုတဲ့ပြကွက်ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တစ္ဆာဆိုရင်ဒီကလေးယခုပြပွဲမှာအနေရဖြစ်ခဲ့ပါမူပြကွက်ထဲရမွေကြိုက်လို့ကျွန်ုပ်သေးရပါစေသားလို့ကြိမ်ဆိုပြီးတော့ဖန်ကွက်ထဲရရှိကိုအကုံတောက်လိုက်တယ်ငါတူကြောက်သလားမကြောက်ပါဘူးအေးဒီလိုဖြစ်ရမှာပေါ့ကွာကဲဒါဖြင့်ရော့ဒီအုတ်ဆောင်ကလေးကိုအလဲကောင်းမှာတွားမှောက်ထားလိုက်တာတင်ကဆရာပန်နဝပြောတဲ့အတိုင်းတန်အုတ်ဆောင်လေးကိုစီးဝိုင်းအလဲကိုတွားမှောက်ထားလိုက်တယ်ကဲငါတူကအုတ်ဆောင်လေးကိုမှောက်ပြီးပြီဆိုတော့ရော့ဒီကျိုးနီလေးကိုအုတ်ဆောင်အောက်တွားထားလိုက်တာတင်ကကျိုးနီလေးကိုအုတ်ဆောင်လေးအောက်တွားထားလိုက်ပြန်နေကဲကျိုးနီလေးကိုထားပြီးပြီးရင်ရော့ဒီဒုတ်ရည်လေးကိုကင်ထားဆရာကငါတူရီအုတ်ဆောင်ကိုလှန်လိုက်တော့ဆိုရင်အုတ်ဆောင်ကိုတစ်ချက်ထဲနဲ့ထိုးလှန်လိုက်တော့ကြာလာအဲ့ဒီနေရာမှာထိုင်နေတာတင်ကဆရာပြနေတဲ့နေရာသို့သွားပြီးတော့ထိုင်နေလေတယ်ဆရာပန်နဝကခါးချားမှာပလွေလေးတစ်ချောင်းထုတ်လိုက်ပြီးတော့ပလွေမှုန့်ရင်တန်အုတ်ဆောင်ဘေးသို့သုံးလေးပတ်လောက်ပတ်လိုက်တယ်ကဲငါတူအသင့်ပြင်ထားပါကြီးကဖွင့်ဆိုတာနဲ့တပြိုင်တည်းမင်းကင်ထားတဲ့ဒုတ်ရှည်နဲ့တစ်ချက်တည်းထိုးလှန်ဖွင့်လိုက်ကြလာအေးဟုတ်ပြီငါဆရာပန်နဝအမိအာခံမှန်မကြံနဲ့နာခံရမယ်စုံးတစေကဝေ12ကျိုးအမျိုးမျိုးငါအမိကိုမနာခံရင်အသေးဆိုးနဲ့တေသွားမယ်လို့ဆိုကဖနှုတ်တစ်ချက်ပေါက်လိုက်တော့စီဝိုင်းတောင်းလေးတောင်းမှမိထတောက်ပြန်နေဆရာပန်နဝကအားရတဲ့ဟန်နဲ့ဟဟဟလို့ရှည်လိုက်ပြီးတော့ငါတူအသိဖွင့်ဆရာပန်နဝအော်တန်ဆုံးတာနဲ့တပြိုင်တည်းတာရင်ကကင်ထားတဲ့ဒုတ်ရှည်နဲ့တစ်ချက်တည်းထိုးလန့်ဖွင့်လိုက်တော့ပရိသတ်အားလုံးနှုတ်သူရှေးသွားကြလိမ့်တယ်ပေါ်လာတာကလူကြီးတယောက်ရဲ့လက်မောင်းလောက်ရှိတဲ့မဟုတ်ကြီးဗပင်းကြီးထောင်ပြီးအဆွဲဖွေးဖွေးနဲ့ဒေါသတကြီးတရှူးရှူးတရှည်ရှည်ခေါင်းကိုရင်းထိုးကပဝင်းကျင်ကိုကြည့်နေတယ်ငွေကြီးရဲ့အသွင်ကလောက်ခနေဆိုတာနဲ့ပေါက်လိုက်ဖို့အသိအနေအထားငွေကြီးကိုကြည့်ပြီးတာတင်လေးကြောက်လန့်တကြနဲ့ပရိသတ်ထဲဝင်ပြီးတော့မိမကြီးတယောက်ကိုတိုက်မိပြီး
ช่อเล่มาลูกเพื่อตัวลีเดย์ไม่มาจีอาตาเด้งอุซีวิทิ้งท่าไล่ลูกตาตอรอเร่อะไรไม่มาจีฮะจ้าก็ดองเงินเงินสูดูเพื่อเจดองเงินเงาตูดูลีลองยี่สิไล่เจ้งงับไปหน้าเทลาบีงับสกัดเอกงับจังตียาเสมีดองเงินเงี้ยตีดูเจ้งว่าไล่เจ้าตังอูตาเรียนเตียวตาจ้าไล่เจตาเรียนสีเดม้าทวดีตัวเรือจ้าเสียปานาว่ามา เนี่ยน่ะพี่เนี่ยไปตาเด้งอบียงคอโตเลยตาเดม้าสีวายเนี่ยพี่มาเวนอบุเสียปานาว่าเลยตู้ทบไปเตียงเนี่ยตาพี่ก็กูเสียพี่ยาโรเลยแต่แกรอพี่ก็มาปีกิตาเรียนทวดพี่ตัวเรือจ้าสีเป่าสีจูบพี่ตัวยาบีพี่เจ้ทับไปไม่ได้ก็เสียเรื่องนี้เสียพี่บุจูซาร์พี่เจ้แกงอะไรไปลาฮีไม่เนี่ยเวลอยาโรมาเวแต่ไปพี่ตู้เลยมาแต่ตาโรเว เสียอนาคตตัวยาลีเดย์แกงอะไรไปทีมวยอ่ะปากกับเพื่อนอะไรมวยเลยจู่กับเพื่อนมวยว่าเอ๋เอริโร่จู่กับจู่ไปอ่ะไปไม่เพื่อตัวเช่นนั้นละอาคาเมมาเจเน่ง่ะไม่งูน่าแกงยามีมาหาจีอาชาโกปิวเตปิวเตทุกข์อายาวนี่เจ้าหนี้เดย์เนี่ยลงหนี้เนี่ยเสียปานาวะก็อะไรมาเบเบใส่จีนี่ลีเดย์แกงอะไรไปเอริปะชอบก็พูนไล่แต่เบเพื่อตัวก้า ปะชอบก็พูนท่าไรลีเดย์ง่ะอเมง่ะอนาตียามิงเอรีปะชอบเทโก้หุ่นซังมาหาจีอาโตโตมีอามาเล่าเพ่เสียปานาวะกูตาสู้สู้เย่เย่ใส่จีนี่เดย์เสียปานาวะยันน่าจะเชื่อเพียตัวเดย์ตุยจะเพ่โก้อนาโอ้ขอไรเดย์เอรีนาวจะส่งตะคู่กูจะเพ่เพียตัวกูขัดดูดูเปล่าไรเดย์จะเพ่เพียตัวกูสีไว้เลี้ยวเสียตัวกูมาหาจีอันนี้สิแต่เอาสังหูแล้วอยู่ไรสิ พ่อสูบีรอมาหาจีอาเลยจะเปียบเป้าชาเลยดอเสียปานาวะจะเป็นลูกจ้าจ้านานาเป้ามีตัวลีเดย์เสียปานาวะมีลงผิวบีนักขามวยว่าก้าตัวเดย์เสียปานาวะแข็งยาบีฮีไปโยกกับนกชาบีเนตูเดย์สกัดตาเนอเมียวเมียวทว่าลาเดย์เอรีนาวปริตามาโชยุเตเตเพียบีรอเอชูชูทว่าตัวชาโรรีมีเล็บเป้เพียตัวลีบีตาเรม้าพงศ์ยิ่งเจ้ามาเนเดย์ พงศ์ยิ่งเจ้าหน้าที่อยู่เพื่อเจมีเล็บเป้เพียตัวปีนาวสวาเรตบะปะกาเจ้าหูเปียลาเกเรเจ้าเป้าว่ากูเจ้าดงมีเล็บเสียปานาวานีปุ่ที่แข็งยาเรตุระเบโกมีอะไรมาทาเวตุยลายยาริเสียปานาวากาตาเรงูมีนานีฮะงาจูอุลิโรกุญิบาองกว่าพอดูโรอุสุยดีสุราที่เจ้ามาสีลาเกตาเรเอริสกาจ้าไลโดเสียปานาวาตเป ดูข่าวยาวปีสุราเชมีไรเด้ฮ่าชีลาโป้ปุ่ที่เดือดมาตาตาบูลาลาลาพอตุโรอุสุยตีสุราจโนเสียเวตัวหัวสังลีมานี่เด้ตาเรงาพอตุโรอุสุยตีนี่เด้จังสังลีสีโตอุสังอาขอตัวลีเด้จังสังลีเด็กโง่เงินไรโตสาพันนี่เด้พอตุโรจีอาโป้คะแนนสาอกเกือบจะชาไรปีตาเรนโง่เงียบเมาเจ้าก้าแต่เช้าจีไรเด้ มามาพี่อาลูเดียวปูที่ลาลูบาพี่อาตาเดงอ่ะพี่สู้พอตัวอุ้ยสุดดีกูแต่อยู่แต่เตี้ยวชาไรเดย์เสียปันดาวารู้เสียจะเป็นนายกาเลยอยู่ที่สวาเวชาไรจารีพอตัวอุ้ยสุดดีฮะจีก็เอจิโอสวยอยู่ไรบีก็อยากแต่อยากเก่าอยากไรเดย์แต่เสียเสน่ห์ของหนุ่ยไรบีโอ้ลูรีอัดโตตนาสียารอเก่าหน่าเวก็เล่าตากูเอาเทนิจารี มานาท่องนวจาระกูกว่าที่ลูกพี่เลยโตเสียปานาวะยังไงกันเลยเนี่ยที่รู้น้องได้ยาบาบีพี่อาที่รู้รู้เกี่ยวกับองค์พี่อาเอ๋ที่ลูกบาเวลูรีฮักก็เล่าตามเขาตัวบุษยโนพี่อาก็ตัดยาจับีเกลิทาวาโรดูรู้ตัวเส้นสุราดูข้าอย่างนี้เด็ดระว่าอารมณ์เกลิเกี่ยงนี้เกลิเกี่ยงไม่หัวใจเลยชีวารีเกลิเกลิมวยปลาลาตละเสียปานาวะกา อากูเรอมูเอียนีมาหาจีเทยูลารีมวยปะชกูพอตัวกูอยู่ที่สวากันไปเลยเดอุ้ยสุดีกาปะชกเทตัวลันนายเวสเวทเอาเลยดอมาหาจีมาหาเพจูนี่กันเลยตาปาลารากูดุยลายารีเกยโยมีจูนี่กันเลยเนี่ยปะชกพี่อันชูตัวรอมีเดเปเลยพามามาเพียตัวบุอันนี้เก่งตัวบีทับีเม่มีดูเสียเดเปดีว่ากับมีอันส่งทัวตัวจารอมามาพี่อาเจ้าจีลาวารีพี่อา เสียปานาวารุเสียทะเบเลอุตุโรโกยุติสวาอุชาบีอเมียนซงทว่าขวาตัวจารีโรรี
ဒေါငွေမြင့်တယောက်အိမ်မူကိစ္စရီအေးစီစီလုံနေတယ်။ဒါပေမဲ့မျက်နှာမှာတော့ဒေါသရိပ်တွေလွှမ်းမိုးနေတယ်။မျက်လုံးတွေလည်းအယောင်တွေတောင့်နေတယ်။မျိုးသိမ့်ထားတဲ့ဒေါသတွေကအပြင်သို့ထွက်ပေါက်ရှာကထွက်လာလေတော့ရီ။ကို့လိုကုံမလို့ပဲမဆိုင်တော်ဝင်ရှုပ်တဲ့ဥသူတော်ငါနဲ့တွေ့အောင်မေး။အဲ့ဒီလိုမိတွန်းတောက်တီးနေစဉ်ဖွားငွေမြင့်စွန်းအိုးပြူအတန်လာရသို့ဒေါငွေမြင့်တစ်ချက်ကြည့်လိုက်တော့ဥသူတော်ရဲ့တပည့်ဖြစ်သူတာရင်ဟာစွန်းချိုင်းကိုဆွဲပြီးဖိုးတုတ်ကစွန်းအိုးလေးကိုထမ်းပြီးတော့မြင်လိုက်တယ်။မျက်နှာသွင်ပြင်ကိုပြောင်းလိုက်ပြီးအော်အေးအေးမောင်ကျောင်းသားတို့ထားခဲ့ကြထားခဲ့ကြ။တာရင်တို့လည်းစွန်းအိုးကိုဒေါငွေမြင့်အိမ်ထဲဝင်ထားကပြန်သွားကြရီ။နောက်တနေ့မနက်ဆရာတော်ဖုရားစွန်းဖုံးပေးချိန်နီးနေပြီမို့ဖိုးသူတော်ဥရွှေသီးကဆရာတော်ဖုရားအတွက်စွန်းပွဲပြင်နေတယ်။အဲ့ဒီအချိန်တာတင်ကစွန်းဟင်းကြိုင်ကလေးဆွဲပြီးတော့ဖိုးတုတ်ကစွန်းအိုးလေးထန်းကစွန်းစားကြောင်းမော်တို့တက်လာတာကိုဖိုးသူတော်ဥရွှေတီမြင်လိုက်တယ်။မင်းတို့ဒီနေ့နောက်ကြတယ်။ဘယ်သွားစော်နေကြတာလဲ။မစော့ပါဘူးဖေယား။လာဒီနေရာချဘယ်သူအိမ်ကစွန်းအိုးလဲ။ဒေါငွေမြင့်အိမ်ကပါဖေယား။ဖိုးသူတော်ဥရွှေတီကစွန်းဟင်းကြိုင်နဲ့စွန်းအိုးကိုဖွင့်ကြည့်လိုက်တယ်။ဟင်။ဥသူတော်မျက်လုံးပြူးသွားတယ်။ဘာဟင်းတဲ့လဲဟိ။အရင်မှာကြက်သားဟင်းချင်းရင်ဟင်းနဲ့ငရုတ်သီးကျော်ဖေဟာဟုတ်ပါရီဖွင့်ထားတဲ့စွန်ဟင်းကျိုင်းကိုတာတင်နဲ့ဖိုးတုတ်လည်းမြင်တယ်ကြက်သားဟင်းချင်းရင်ဟင်းနဲ့ငရုတ်သီးကျော်တွေဒါပေမဲ့ဥသူတော်ကသွားဒါတွေကိုကြောင်စီရအပြင်မှာသွားတုံပြစ်လိုက်ဥသူတော်စကားကိုတာတင်ရောဖိုးတုတ်ရောနားမလည်နိုင်သဖြင့်တွေးဝင်နေစဉ်ဘာလို့နေကြတာလဲမြန်မြန်သွားတုံလိုက်ကြစွန်အိုးပါယူသွားဥသူတော်ကငေါက်လိုက်တော့မှတာတင်ရောဖိုးတုတ်ပါစွန်ဟင်းကျိုင်းနဲ့စွန်အိုးကိုပြပြတလဲယူပြီးကြောင်စီယိုးစီပြေးသွားကြရီတုံလိုက်တဲ့အခါကြက်သားဟင်းချင်းရင်ဟင်းငရုတ်သီးကျော်စွန်တို့မဟုတ်ဘဲပိုးဟပ်ပရက်ပလူလောက်ကောင်တွေပိုးနီတန်ကောင်တွေရွာစီရွာစီနဲ့ပြုတ်အန်ချင်းစရာပိုးကောင်တွေဖြစ်နေလေတယ်တာတင်နဲ့ဖိုးတုတ်လေစွန်ဟင်းကျိုင်းရောစွန်အိုးပါဖြစ်ထားခဲ့ပြီးတော့ဥသူတော်ထံတချို့တဲ့ပြေးကြလီတော့ရီဥသူတော်ထံရောက်တော့အကျိုးအကြောင်းပြောပြလိုက်တယ်။တာတင်နဲ့ဖိုးတုတ်မင်းတို့ဒီရဲ့အကြောင်းကိုဘယ်သူမှမပြောကြနဲ့။ကြာလာငါတပည့်တို့အတွက်အန္တရာယ်ရှိလို့တားရတာကွ။ကြာလာမှန်လာပါဖျား။အဲ့ဒီနေ့ကဥသူတော်တို့ဆရာတပည့်တတိုင်းထမင်းကောင်းကောင်းစားလို့မရကြ။ဒေါငွေမြင့်ပို့လိုက်တယ်။ပိုးကောင်မျိုးစုံကိုမျက်စိတရားမထွက်မြင်းရောင်နေမိကြတယ်။အရီအဖြစ်အပျက်ကလေးကြောင့်တာတင်နဲ့ဖိုးတုတ်ကဖွားဝင်မြင်ကိုတတိထားမိလာကြရီတနေ့နေ့လေချိန်မှာတော့တာတင်နဲ့ဖိုးတုတ်ဥသူတော်ရဲ့အလဲမှာလေးခွာတစ်ချောင်းစီကင်ပြီးငှက်ပြည့်ရင်ဒေါငွေမြင်ရဲ့ရှားကင်းကလေးတို့ရောက်လာကြရီဒေါငွေမြင်တယောက်ရှားကင်းလေးထဲမှာတကုံးကုံးတကွာကွာနဲ့အလုတ်လုံနေတာကိုတာတင်တို့မြင်ကြရရီဟာဟိုမှာဒေါငွေမြင်ကြီးဘာလုံနေတာလဲမသိဘူးဟိအောင်သူ့ဟာသူဘာလုံလုံသွားမဆက်စုနဲ့လာပြန်မယ်ဖိုးတုတ်ဟာဒေါငွေမြင့်ကိုအလိုလိုကြောက်နေသည်ဖြစ်ရာတာတင့်ကိုခေါ်ပြီးတော့ပြန်ခဲ့ကြတယ်ဒေါငွေမြင့်ရဲ့အိမ်နာမှာလမ်းသိမ်း၍ဖြတ်လျှောက်လာစဉ်ဟာတာတင့်ဟိုမှာဒေါငွေမြင့်ကြီးဟုတ်တယ်ဒေါငွေမြင့်တယောက်အိမ်ထဲမှာအလုတ်ရှုံနေတယ်ဟာအီးဟုတ်တာဒေါငွေမြင့်နှစ်ယောက်ဖြစ်နေတယ်ရာခင်းထဲမှာတယောက်သူ့ပညာနဲ့ဖန်ဆင်းထားတာဖြစ်ရမယ်အီးกว่าဖြစ်နိုင်တယ်ငါအမေကပြောတယ်ဒေါငွေမြင့်ကဆုံးမကြီးတဲ့ဆုံးမဆက်နှကြိုးတဲ့လာလာဘာမှမပြောနဲ့တို့ပြောတာကိုကြားသွားနိုင်နေကြားသွားရင်ပြုစားလိမ့်မယ်လက်ကြဆိုနှစ်ယောက်သားတချို့တဲ့လက်ခဲကြတော့ရီဥသူတော်တယောက်ចောင်းသားတွေရဲ့ရှေ့မှာခေါင်းတဆက်ဆက်ညှိရင်တောင်လျှောက်လိုက်မြောက်လျှောက်လိုက်လုံနေပြီးခဏအကြာမှာចောင်းဆင်းပေးလိုက်တယ်ตาတင်နဲ့ဖိုးတုတ်နေခဲ့ကြဥသူတော်ရဲ့အမိန့်ကြောင့်ကျောင်းသားတွေကျောင်းပေါ်မှာဆင်းသွားတော့လေတာတင်နဲ့ဖိုးတုတ်ဟာဥသူတော်ပြောမယ့်စကားကိုငန့်လိုက်ရင်ငုတ်တုတ်ကလေးကြံ့ရစ်ခဲ့ကြရီဥသူတော်ကဘာမှမပြောသေးဘဲမရည်ချင်းရည်ချင်းရှိရင်တာတင်တို့ရှိခောက်တုတ်ခောက်ပြန်ရှောက်နေလေတယ်အတန်ကြာမှမိစ္ဆာတကောင်တော့ကျွတ်ချင်တန်မီနဲ့တူရီကဲကဲငါတပည့်တို့ဒီနေ့ညငါနဲ့လိုက်ခဲ့ရမယ်ဘယ်လိုလဲဖေဟာတင်းငိုင်းကုန်းကဇရက်ပြက်ကြီးကိုตาเดียวพ้อตบบาမျက်လုံးပြူသွားကဖះဖះလုံမနေကြနဲ့မင်းတို့ပွဲကြီးပွဲကောင်းကြည့်ရမယ်တင်မဖះဒီလိုဆိုလိုက်ပါမယ်ဒါဆိုလဲအသင့်ပြင်ထားကြတောင်ဆွဲနေကွယ်လေးပြီးဥသူတော်တို့ဆရာတပည့်၃ယောက်ចောင်းမှာထွက်ခဲ့ကြလေတဲ့တင်းញိုင်းနဲ့ဝင်လိုက်တာနဲ့ပုတ်အဲ့အဲ့အနတ်ဇိုးတို့က
တချက်တချက်နှာခေါင်းထဲကိုတိုးဝင်လာလေတယ်။အမောင်ရိတ်အောင်မှာအကူဖွေးဖွေးလေးတွေကဟိုတဆုတီတဆုမြေပုံမို့မို့ကလေးတွေပေါ်မှာမှတ်တိုင်ကလေးတွေကလည်းရိုင်းတချို့လေးတချို့အိုးဆိုပြီးတင်းချိုင်းအလိမ်ဇေယျပြတ်ကြီးစီမှာဆွဲဆွဲငင်ငင်ဥလိုက်တဲ့ခွေးဦးတန်ကြီးကတင်းချိုင်းထဲမှာပို၍ခြောက်ချားစရာကောင်းသွားစေတယ်။ဦးသူတော်တို့ဆရာတပည့်သုံးယောက်လည်းမြေပုံတွေကိုကြော်လိုက်ခွာလိုက်ကွင်းလိုက်ရှောင်းလိုက်နေအုတ်ကိုအကျိုးအကြမှာရှောက်လာလိုက်ပြီးဇေယျပြတ်ကြီးပေါ်ကိုတက်လိုက်တယ်တင်းချိုင်းဆောင်ခွေးတအုပ်ကမလွယ်ပေါက်မှထွက်ပြေးသွားတာကိုမြင်ကြရတယ်။ဇေယျပြတ်ကြီးဘော်ကိုရောက်တော့ကဲတာတင်နဲ့ဖိုးတုပ်မီးထွန်းကွာတာတင်နဲ့ဖိုးတုပ်လေပါလာတဲ့ဖျောင်းနေတချို့ကိုထုံညိလိုက်တယ်။အဲ့ဒီနောက်နေရထိုင်ခွင်းနေပြုပြင်လိုက်ကြတယ်။နေရတကြားဖြစ်ပြီဆိုတာနဲ့ဥသူတော်ကလက်ထဲမှာမြေပြူခဲနဲ့ဇေယျအခန်းတောင်တနေရကိုစီဝိုင်းဝိုင်းလိုက်ခါငါတပည့်တို့ကပွဲချီပရိသတ်ဘော်ကဒီစီဝိုင်းနဲ့ကြည့်ကြငါဘာဖြစ်ဖြစ်ဘဲသူဘာလို့လို့ဘလို့ကြောက်เสียမြင်းမြင်းဒီစီဝိုင်းနေရမထွက်ကြနဲ့ငါခေါ်မထွက်ဒီစီဝိုင်းတဲ့နေတဲ့၍မင်းတို့ဘာအနေရမမရှိဘူးမှတ်ထားဥသူတော်ကတာရင်တို့ကိုနေရာချပေးပြီးဇေယျပြတ်ကြီးရဲ့ခေါင်းရင်ပိုင်းကိုနေရာယူလိုက်ခါထိုင်ပြီးတော့ကုန်းဝါနေလေတယ်ဂီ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 ဆိုပြီးခဏကြာတော့တင်းနိုင်နေရှိဇေယျပြတ်ကြီးစီတော့ငှက်ကြီးတစ်ကောင်ကအတန်ပေးကပြန်တန်းလာတယ်ငါကြီးမဇေယျပြတ်ရှိပရင်ပေါက်မှာလာနာလီတဲ့လူတထိုင်လောက်အရွယ်ရှိတဲ့လရာငှက်ကြီးတကောင်ကိုမိအောင်အောက်မှာအတိုင်းသားမြင်လိုက်ရတယ်လရာငှက်ကြီးကအတော်မှအစုံကိုရှက်တိုင်းခြုံပြီးတော့အောက်ကိုခုန်ချလိုက်စင်ဟင်ဟာတာတင်နဲ့ဖိုတုံမျက်လုံးပြူးကအံ့ဩသွားလိမ့်တယ်ခုန်ချလာတဲ့လရာငှက်ကြီးဟာဒေါငွေမြင်ဖြတ်နေတာကို၆ချားပွေရာတွေ့လိုက်ရရီဟေဟေဟေဦးသူတော်ကမရည်ချင်းရည်ချင်းရှိလိုက်ခါကျွမ်းပါတောင်ဝင်မြေတောင်ဝင်မြေရဲ့မျက်လုံးတွေကအစိမ်းရောင်တွေတောက်နေပြီးဥသူတော်ကိုစိုက်ကြည့်နေတယ်တောင်ဝင်မြေကဥရစရာအတန်နဲ့ရှိလိုက်ခါဥသူတော်ရှိတဲ့တဲ့နှစ်လန့်အကွာလောက်မှာတင်းမြင့်ခွေထိုင်လိုက်တယ်သူ့ရဲ့ဥကောင်းကြီးကိုလက်နှစ်ဖက်နဲ့ကင်မလိုက်တော့ဥကောင်းကြီးဟာပြုတ်၍လက်ထဲကိုပါလာလေတယ်တာတယ်တို့လွန်စွာကြောက်သွားကြပြီဥသူတော်ကတော့ပြုံးလျက်ကဲဥသူတော်စမေစမယ်ဆိုတော့ဂတိပြုရအောင်ဒေါဝင်မြင့်ရဲ့ဦးကောင်းပြက်ကြီးကစကားပြောနေတယ်လို့ဦးကောင်းမပါရင်ဒေါဝင်မြင့်ခန္ဓာကိုယ်ကြီးကလည်းလက်ဟန်ချီဟန်လှုပ်ပြနေတယ်ဦးသူတော်ကအပြုံးမပြတ်ပဲဘာဂတိများလဲဒေါဝင်မြင့်ဦးသူတော်ရှုံးခဲ့ရင်ဦးသူတော်တတ်တဲ့ပညာကိုဘယ်နေရာဘယ်အခါမှမသုံးပါဘူးဆိုတဲ့ဂတိလေဟဲဟဲဟဲပေးပါတယ်ဒေါဝင်မြင့်ရှုံးခဲ့ရင်ဒေါဝင်မြင့်တတ်တဲ့ပညာချုပ်ကိုလှူရမယ်ပေးပါတယ်ရှေ့မှာချထားရီသူ့ရဲ့ဦးကောင်းပြတ်ကြီးမှာထက်သီးမုံလောက်ရှိတဲ့စတုံးမှာထိုးထားတဲ့အယိုးကလေးတစ်ချောင်းကိုနှုတ်ယူလိုက်ခါဦးသူတော်ကိုရိုက်သည့်ဟန်ပြုတ်လိုက်တယ်ဦးသူတော်ဟာလူတယောက်မှဝရင်တုံးနေထိတ်ကိုရိုက်လိုက်သည့်အလားဝုန်းခနဲ့ပက်လက်လန်ကျသွားလေတဲ့အဲ့ဒီနောက်ဦးသူတော်ကိုလူတယောက်ကလှိမ့်ရိုက်နေသလိုလှိမ့်၍ခံနေရလေတယ်ဒါရင်နဲ့ဖိုးတုံးမှာမနေတာတော့ဘူးဝုန်းခနဲ့ထားရလိုက်ကြရင်ငါတပည့်တို့စီဝိုင်းလေးကမထွက်ကြနဲ့ဥသူတော်ကလူးလိန်နှာကျင်နေတဲ့ကြားမှာတပည့်တွေကိုတတိပေးလိုက်တယ်အဲ့ဒီအခါမှာတာတင်တို့တတိဝင်ပြီးစီဝိုင်းနဲ့ပြန်ထိုင်လိုက်ကြရင်ဖိုးသူတော်လည်းခါမခပန်းစိုးကိုကြိုးစားပန်းစားဆွဲဖြုတ်လိုက်ပြီးတစ်ချက်ဝှေ့ရမ်းလိုက်တယ်ဒေါငွေမြင့်တယောက်ကျိုးနေတုံတော်ခံလိုက်ရတယ်လို့လက်နှစ်ဖက်ကြောသူကပ်ပြီးလှုပ်မရဖြစ်နေတယ်ကံကြောက်ခါယုံတော်လည်းမရအတော်မောဟိုက်လို့သွားလေတဲ့အထိခါမှဥသူတော်ကလက်ထရခပန်းစိုးကိုတစ်ချက်ဝှေ့ရမ်းလိုက်ပြန်တော့ဒေါဝင်မြင့်ပြန်လှောက်ရှားလို့ရလာရင်ဒါပေမဲ့အတော်မောသွားတာမို့ခေါင်းမပါတဲ့ဒေါဝင်မြင့်ခန္ဓာကိုယ်ကြီးကဖားဖို့ကြီးလို့ဖြစ်နေတယ်ခဏမြငြိမ်နေပြီးတော့ဒေါဝင်မြင့်ကသူ့ရဲ့ခြုံတဲ့အနက်ကြီးကိုဆွဲဖြန်းလိုက်တယ်သူ့ရှေ့မှသူ့ရဲ့ခေါင်းပြတ်ကြီးကိုအုပ်လိုက်ပြီးခြုံတဲ့ကြီးကိုပြန်ယုတ်လိုက်တယ်သူ့ရဲ့ခေါင်းပြတ်ကြီးကဖပြုတ်ကြီးတကောင်အဖြစ်ပြောင်းနေတယ်။ဖပြုတ်ကြီးကအာနီကြီးပိန်လိုက်ဖောင်းလိုက်နဲ့ကြောက်စရာကောင်းလာရီ။တဖန်ဖပြုတ်ကြီးကိုဝဲယုံနှက်ကြီးနဲ့ဆက်ခနဲ့ပြန်အုပ်လိုက်ပြီးဝဲယုံနှက်ကြီးပြန်ဖယ်လိုက်ပြန်ရောဖပြုတ်ကြီးပျောက်ကွယ်သွားပြီးဒေါငွေမြင့်ရဲ့ခေါင်းပြတ်ကြီးကိုပြန်မြင်တွေ့ကြရတယ်။ခေါင်းပြတ်ကြီးကမခိုးမခန့်ရှိလိုက်ပြီးကဲဦးသူတော်ဖပြုတ်ကြီးကတော့ဦးသူတော်ဘိုက်ထဲရောက်သွားပြီးဦးရီအသေးတွေစားဖို့အသင့်မဲအဲ့ဒီတော့ဦးရီအသေးတွေအစားခံမလာ
မရှုံးပေးမလားဥသူတော်ကသူ့ဘိုက်ကိုသူဆန်းလိုက်တယ်ကွက်ကွက်ကွက်ဆိုပြီးဆန်းလိုက်တိုင်းဝမ်းပိုက်ထဲကဖက်ပြုတ်ကြီးကအတန်ပေးနေတယ်ဟဲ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 ဥသူတော်ကမရည်ချင်းရည်ချင်းရည်လိုက်တယ်ပြီးနောက်တင်းမိုင်ခါလိုက်ကြမှာဖန်ဘူးလေးတပူးကိုထုတ်ယူလိုက်တယ်ဒါခမည်းပြောတဲ့ဖက်ပြုတ်ဟုတ်ပါလိမ့်စဖန်ဘူးကိုဒေါင်ဝင်းမြခေါင်းပြတ်ကြီးရှိသူချပြလိုက်တယ်ဖန်ဘူးထဲမှာတော့ဖပြုတ်ငယ်လေးတကောင်ကလှုပ်ရလှုပ်ရနေဥသူတော်ကသူ့ရဲ့ဝမ်းပိုက်ကိုလက်နဲ့ပုတ်ပြလိုက်တယ်။ဘာသာမှထွက်မလာတော့ဒေါဝင်မြင့်ခေါင်းပြတ်ကြီးရှိမျက်လုံးကြီးတွေပြူးလာပြီးအယောင်တွေကပိုတောက်လာတယ်။ဒေါသာပိုထွက်လာပြီးအန်တစ်ချက်ကျိတ်လိုက်တော့ဝီဝီဝီဆိုပြီးချီမလက်မလောက်ရှိတယ်။ဘရုံပြားကောင်တို့ကတော်ဝီဝီမီကအုတ်စုလိုက်ဇရက်ပေါ်သို့ပြန်တန်းကဝင်လာကြလိတဲ့ဒေါ်ဝင်မြင့်ရဲ့ခေါင်းပြတ်ကြီးကအဲ့ဒီဖိုးသူတော်ကိုတောက်ကြစမ်းလို့အော်ဟစ်အမိတ်ပေးနေတယ်ခေါင်းမပါတဲ့ခန္ဓာကိုယ်ကြီးကလည်းလက်သီးလက်မောင်းတန်းပြီးတာတေနဲ့ဖိုးထုတ်ဟာဒေါ်ဝင်မြင့်ရဲ့ပညာနဲ့ဖန်ဆင်းလိုက်တဲ့ပြားကောင်ဘရုံးကောင်တွေဖြစ်တာကိုသိလိုက်ကြရင်ပြားဘရုံးတို့မြည်သည်နေမာသာကျင်လေကြတာကိုသူတို့ကောင်းကောင်းသိထားကြတယ်ဥသူတော်ကလက်ထဲမှာကင်ထားရင်ခပန်းကျိုးကိုတချက်ဝှေ့ရမ်းလိုက်ပြီးအသားငိမ့်နေလိုက်ရောဥသူတော်အနာတော့ပြားပရုံတို့မတိကြသလိုတာရင်တို့အနာလည်းမတိကြပဲဇရက်ပေါ်နေရအနှံ့အပြားသာတဝီဝီနဲ့ဝဲပြန်နေကြရင်ဒါကြောင့်ဒေါငွေမြပို့ပြီးတော့အာမလို့အာမရဖြစ်လာပြီးဒေါသာထွက်ခါကျမ်းမြင်ကိုလက်ဝါးနဲ့ဖုံးကနေတချက်ရိုက်လိုက်တယ်ပြားပရုံကောင်တွေကျမ်းမြင်မော်တို့တဖုတ်ဖုတ်ကြကတေကုံလေးတယ်ဟင်ဥသူတော်ကမျက်လုံးပြူးသွားပြီးဒီမှာတောင်းဝင်မြင်ခမည်းနဲ့ကြုတ်ပြိုင်တာဒီသရဝါလေးတွေနဲ့ဘာမှမဆိုင်ပါဘူးဗျဒီလိုမလုပ်တင်ပါဘူးဟေးငါခိုင်းတာမလုပ်ရင်ဒီလိုပဲတည်ရမယ်ခမည်းရက်ဆက်လာပါလားအပေရောက်မှမကြောက်ဘူးလားခမည်းကိုကြုတ်ချွတ်မှရတော့မှာပေါ့ကဲကဲခမည်းလဲကြုတ်ကိုနိုင်ဖို့အရေးကျိုးပန်းရတာအတော်မောသွားပြီးအနာယူပေးအောင်နော်ကဲငါတပည့်တို့ပြန်ကြမယ်ဟေးဥသူတော်ကထိုင်ရာမှထလိုက်ခါဇရက်လှေကားစီသို့သွားလေတယ်။တာတင်တို့လည်းနောက်ကလိုက်သွားကြတယ်။လှေကားထိတ်ကိုရောက်တော့ဒေါငွေမြင့်ကို၃ယောက်သားလှည့်ကြည့်လိုက်တော့ဒေါငွေမြင့်တယောက်သူ့ရဲ့ဦးကောင်းကြီးနဲ့သူ့ရဲ့ခန္ဓာကိုယ်ကိုပြန်ဆက်နေရဆက်၍မရဖြစ်နေတဲ့ဒေါငွေမြင့်သူ့အတက်နဲ့သူစူးလေပြီ။ဥသူတော်တို့ဆရာတပည့်၃ယောက်ဇရက်အောက်ကိုရောက်တော့ဖွားငွေမြင့်ခေါင်းပြက်ကြီးဟာလေထဲသို့ပြန်ဝဲလာကဥသူတော်ရဲ့ရှေ့တည့်မှာရှက်လိုက်ပြီးဥသူတော်တပည့်တော်အရှုံးပေးပါတဲ့တပည့်တော်တနာတော်အဖြစ်ကဲတော်မူပါဖေယားဟဲဟဲဟဲဥသူတော်ကထုံးစံအတိုင်းမရည်ချင်းရည်ချင်းရှိလိုက်တယ်ဒီလိုဖြစ်ရမှာပေါ့ပေးထားတဲ့ဂတိအတိုင်းခမည်းရဲ့မကောင်းတဲ့ပညာကြီးကိုကြောက်ကိုလှူပါတော့လှူပါတယ်ဖေယားလှူပါတယ်ဒါတို့ဒါတို့ဒါတို့ပါဗျာကဲကဲခမည်းခန္ဓာကိုယ်ရှိရာကိုခမည်းဦးကောင်းတွားဆက်လိုက်ပါတော့ရပါပြီအဲ့ဒီအခါမှာဥကောင်းပြက်ကြီးကလေထဲပြန်ကဝဲကဇရက်ပေါ်ကိုတက်သွားလိမ့်တယ်ဒေါငွေမြင့်တယောက်မကောင်းတဲ့ပညာကြီးကိုဥသူတော်ကိုအမှန်တကယ်လှူလိုက်လျင်ဖြင့်အင်မတန်ကောင်းပေလိမ့်မယ်တကယ်မလှူခဲ့ရင်တော့အပယ်ငရဲသို့ကျရောက်ပေလိမ့်မယ်ဟုတ်ကဲ့ပါရှင်ဒီနေ့ကျွန်တော်တို့ရဲ့ Gucci YouTube Channel ကနေတင်ဆက်ပေးခဲ့တဲ့စာရေးဆရာဘိုးတာထင်ရေးသားထားရီဆက်နှစ်ကျိုးဖွားငွေမြင့်နဲ့ဖို့သူတော်ဥရွှေသည်ဇလံအစအဆုံးတင်ဆက်ခဲ့တာပါ။နာဆင်သူပရိသတ်တဦးတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။